Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 5ရက်နေ့နေ့လည်ခင်းသတင်းအနေနဲ့ပေါ့နော်ကျွန်တော်တင်ပြပေးချင်တာကတော့အရေးကြီးတဲ့သတင်းလေးဖြစ်ပါတယ်နော်လှုပ်တင်လှုပ်ထိုက်တာကိုလှုပ်ဆောင်မယ်လို့စစ်ကောင်စီရဲ့ချင်းချောက်ပြောဆိုမှုဟာတဲ့တိုင်းပြည်အနာဂတ်အတွက်စိုးရိမ်ရတဲ့အနေအထားဖြစ်တယ်ဆိုတာကိုဗိုလ်ကြီးညီမျိုးစင်ကအချက်အလက်နဲ့ပေါ့နော်သတိပေးထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့ဒီဗီဒီယိုဖိုင်ထဲမှာဗိုလ်ကြီးညီမျိုးစင်ဘာတွေသတိပေးပြောထားလဲဆိုတာအချက်လက်နဲ့ကျွန်တော်တို့တွားပြီးမှနားထောင်ကြည့်ရမှာဖြစ်ပါရနော်ပြီးတဲ့ခါမှာကျွန်တော်တို့ဒီ Google လေးပြောထားတဲ့ဒီသမဝါရမနဲ့ဆိုင်တဲ့ဒီသတင်းအချက်လက်တွေရဲ့ဒီမင်းအောင်လည်းကသူ့ရဲ့တားကိုနော်ဒီသမဝါရမလုတ်ပိုင်ခွင့်နေတဲ့အတူပေါ့နော်ဘိုဘန်းနေတိမ်ပေါင်းများစွာထုတ်ပြီးတော့30ခွင့်နေဘယ်လိုမျိုးပေးထားလဲဆိုတာကိုကျွန်တော်တွားပြီးမှနားထောင်မှာဖြစ်ပါရနော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်ဒီစစ်ကောင်စီရဲ့ရုပ်ထပ်ပြီးတော့ပေါ့နော်ရုပ်မှာပတ်သက်မဲ့အကြံစီတွေကိုသတိထားဖို့ပြောထားတဲ့ဒီဘိုးကြီးညီမျိုးစင်ရဲ့ဗီဒီယိုကျွန်တော်အရင်တွားကြည့်လာအောင်နော်ဒီနေ့2024ခုနှစ်ဩဂုတ်လ5ရက်နေ့နေပြည်တော်နယ်မိုင်းတရားကျော်အကွာမှာရှိနေတဲ့ကျွန်တော်မပြည်သူများတို့အရင်းနဲ့တော့ကြံပြုစကားနဲ့ပြည်သူများအแทမှာပဲပါဝင်တဲ့လက်ရှိတမတော်တွေကစစ်ပြည်ရရှိလို့ရဲ့မိသားစုဝင်ပြည်သူများကိုလင်းနေတဲ့အမှားစကားတစ်ခုပြောကြလိုပါတယ်လင်းနေတဲ့အမှားစကားဆိုတာထက်ရဲဘော်ရဲဘက်စိတ်နဲ့ပြည့်ရတဲ့တာဝန်ရဲ့ဝတ္တရားညွှန်ကြားသောအမိတ်မှာစကားလို့ဆိုရင်ပို့ပြီးတော့လေးနဲ့မှန်ကန်ပါလိမ့်မယ်ဒီကနေ့အချိန်လေးကိုပြည်သူလူထုနဲ့စစ်တီမိသားစုဝင်နိုင်ငံသားများကြားရှိတွေ့သည့်သမျှနောက်ဆုံးအချိန်လေးကိုသိရှိပြီးပြစ်လိုက်မယ်လို့တော့ယုံကြည်ပါတယ်မနေ့ကဆိုရင်မြန်မာနိုင်ငံရဲ့တမိုင်းမှာဖြစ်ဖြစ်ပေါ့ကမ္ဘာနိုင်ငံရဲ့စစ်သမိုင်းတွေမှာမကြုံစဘူးထူးကဲတဲ့အသင်းမှတ်တမ်းတွေဖြစ်ကမ္ဘာအဆင့်30ကျော်ရှိသောစစ်တပ်ကြီးတစ်တပ်ကကြီးရီလီတပ်မတော်ကြီးတစ်ခုရဲ့ထိပ်တန်းစစ်ဗိုလ်ချုပ် Regional Commander အဆင့်ရှိတဲ့တိုင်းမူအဆင့်ရှိတဲ့စစ်ဗိုလ်ချုပ်တွေဗိုလ်မှူးချုပ်တွေတတိတန်းကြီးအရှင်ဖမ်းဆီးရမိတဲ့အကြောင်းတော်လန်ရေးတပ်ဖွဲ့တွေကကမ္ဘာပြည်ထုတ်ပြန်ကြေညာတဲ့အပြင်တိုင်းစစ်တပ်နောက်ချုပ်ကြီးကိုပါလက်ရသိမ်းပိုက်ရရှိပြီးဖြစ်တဲ့အကြောင်းကမ္ဘာကထုတ်ပြန်ကဘာတိအောင်ထုတ်ပြန်ပညာလာနိုင်တဲ့အခြေဖြစ်တယ်ဒုတိယလူသားပဲဖက်စစ်စနစ်ကိုရက်ဆက်ရုံမှစွာအသက်သွင်းမှုကြိုးပမ်းနေတဲ့ဖက်စစ်ဒေါက်တိုင်မာကန်စစ်ဗိုလ်ချုပ်တယောက်ဖြစ်တဲ့ဇော်မင်းထွန်းကိုရိုင်းကလည်းပဲဒီကနေ့မနေ့ဝန်ခံလာပြီးသူတို့အနေနဲ့လုံတင်လှုပ်ထွက်တာတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ကြောင်းဆိုတဲ့အမတန်မှတိုင်းပြည်အနာဂတ်အတွက်ပြည်သူတိုင်းသားအားလုံးရဲ့ကံကြမ္မာတွေအတွက်ဆိုးထိတ်ပူပန်စရာရက်ဆက်ဆုံးအယုံမှဆုံးဆက်လက်လှုပ်ဆောင်သွားမယ့်ပုံရိပ်ဒီကိုဖတ်ပေါ်လာတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီတစ်ဖြစ်စစ်တပ်ကတူចောင်းစင်းရာရှိဟောင်းတယောက်အနေနဲ့ပြည်သူစစ်သားတယောက်အနေနဲ့တမတော်မိသားစုဝင်စစ်သည်မိသားစုတွေနိုင်ငံသားတွေကိုလေးနက်တဲ့အကြံပြုစကားမိတာနဲ့ရှင်ပြီးပြောကြားဖို့အတွက်ဒီစီစဉ်ကိုတင်ပြလာဖြစ်တယ်။ဇော်မက်ဇော်မင်းလုံးထွန်းခေါ်အကြံဖက်ခေါင်းဆောင်တယောက်ကဒုတင်လှုပ်ရတာကိုဆက်လုပ်မယ်ဆိုတဲ့ထုတ်ပြန်ပြောကြားခြင်းနဲ့တစ်ချိန်တည်းမှာပဲကြံ့ခံရေးခေါင်းဆောင်တယောက်ဖြစ်တဲ့ခင်ကြီးဓမ္မပြည်ကိုရက်ဆက်စွာနဲ့ဆက်အနာရှင်စနစ်သက်ဆိုးရှေဖို့ရုံမှာသာကြိုးပမ်းနေတဲ့ကြံ့ခံဖွံ့ဖြိုးရေးပါတီခေါင်းဆောင်ခင်ကြီးကရုရှားနိုင်ငံမှာသွားပြီးသူတို့ရဲ့လက်ရှိရင်ဆိုင်နေရတဲ့စစ်ရေးအရနိုင်ငံရေးအရအဆုံးစုံထိကြာဆုံးနေတဲ့ပုံမှာကာဝယ်ကူညီပေးဖို့စစ်ရေးအကူအညီတွားတောင်းတဲ့တဲ့တင်လဲဒီကနေ့ထွက်ပေါ်လာပြီဖြစ်တယ်အဲ့တော့ဖက်စစ်မင်းအွန်လိုင်းဦးဆောင်တဲ့ဖက်စစ်စစ်တပ်ဟာပြည်သူတိုင်းသားတရလုံးကိုရန်သူဖြစ်ကြီးညာပြီးနှိမ်နှင်းတက်ဖြတ်မြို့ကြီးတွေကိုမိလောင်နိုင်တွင်ဖျက်ဆီးနေုံနဲ့အားမရပဲရုရှားကိုပါစစ်ကူခေါ်ပြီးတနိုင်ငံလုံးကိုပြပုံအတိဖြစ်တဲ့အထိဆက်လက်ယူမိုက်စွာအာနာယူသွတ်သွားမှာဖြစ်တယ်။သမရယူသူတို့သူယာယီတမ်းတမတာဖြစ်ထန့်အပ်တဲ့မင်းအွန်လိုင်းနောက်တစ်ခါစီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌမင်းအွန်လိုင်းနိုင်ငံတော်ဝန်ကြီးချုပ်မင်းအွန်လိုင်းတက်မတော်ကာကွယ်ဦးစီးချုပ်မင်းအွန်လိုင်းရာသူမန္တမရသူတယောက်တည်းတိမ့်ကျုံယူထားတဲ့မင်းအွန်လိုင်းရဲ့မှားယွင်းနဲ့ဖက်စစ်ကျမ်းဖက်အာနာရှစ်စနစ်တိဆောက်ရန်စနစ်ဆိုးလက်ပတ်ရန်ကြိုးစားအားထုတ်မှုကြောင့်အခုဆိုရင်ဖက်စစ်တက်လို့ခေါ်တဲ့ဤသူတရလုံးကရွှရှာမုံဒီအွန်လုံးနာသွားပြီဖြစ်တဲ့တက်မတော်ထဲကအောက်ခြေစစ်တီရရှိညောင်များစွာဟာလူပီကဖောက်ခွာသွားကြပြီးအဖမဲ့သားသမီးပေါင်းတိမ့်နဲ့ချီပြီးဟောပေါက်လာခဲ့ပြီဖြစ်တဲ့ပြီးကြတဲ့ရပိုင်းတော်တဲမှာပဲဖက်စစ်ကျမ်းဖက်စစ်တပ်ထဲကစစ်တီအရာရှိအ ਨੇ စုံထောင်ကနန်းကျော်ဒေဆုံးခဲ့ရပြီး
အနည်းဆုံး9000နဲ့1000ကြားအလံဖြူထောင်လက်နက်ချလာခဲ့ပြီဖြစ်တယ်။ဒီလိုအခြေအနေတွေထဲမှာကျွန်တော်အနေနဲ့စစ်သားဟောင်းတယောက်အနေနဲ့တမတော်ရာရှိဟောင်းတယောက်အနေနဲ့ကျွန်တော်ရှိကိုချိတ်ဆက်ပြောဆိုရင်ဖွင့်လာတဲ့စစ်တီမိသားစုဝင်တွေရဲ့လက်တော်နောက်ဆုံးတက်ပြီးပြင်းထန်တဲ့အခြေအနေတွေကိုကောင်းစွာသိရှိတယ်။ဒါပါလဲဆိုရင်စစ်တီရာရှိတွေရဲ့တက်ဆွဆူကြီးအသက်အမခံကြီးတွေရဖို့အတွက်အသက်အမခံကုမ္ပဏီအောင်မြင့်မှုကုမ္ပဏီဟာလက်ရှိဖက်စစ်ကျန်းဖက်တမတာယူမင်းအောင်လှန်ရဲ့သားအောင်ပြေဆုံးပိုင်ဆိုင်တဲ့ကုမ္ပဏီဖြစ်တယ်။ဒီကုမ္ပဏီဟာစစ်တီရာရှိတွေခြေထဲမှာသေးဆုံးနေဆိုရင်သူ့အနေနဲ့ထိုက်တင်တဲ့နိနာမှုတက်ဆွန်စုကြီးတွေအသက်အမခံရောကြီးတွေကိုတနင်္လာဘူထုတ်ပေးရမှာဖြစ်တယ်။ဒါပေမဲ့အခုနောက်ဆုံးအခြေအနေတွေအရမင်းအောင်လှန်ရဲ့သားပိုင်ဆိုင်တဲ့ကုမ္ပဏီဟာအသက်အမခံအတွက်ရောကြီးတောင်းခံလိုတဲ့စစ်တီမိသားစုတွေကိုသေးဆုံးသွားတဲ့စစ်သားရဲ့ဓာတ်ပုံအထောက်ထားပြသနိုင်မှအသက်အမခံရောကြီးထုတ်ပေးမှာဖြစ်ပြီးဓာတ်ပုံအထောက်ထားမပြသနိုင်ရင်ထုတ်မပေးဘူးလို့ညွှန်ကြားလိုက်တဲ့အတွက်စစ်တီမိသားစုဝင်တွေဟာတကယ်ရှေ့တန်းလို့ခေါ်တဲ့စစ်စခန်းတွေအထိလိုက်ပြီးသူတို့ရဲ့လင်သားဖြစ်သူသေဆုံးအလောင်းကိုဓာတ်ပုံရအောင်ကြိုးစားရတော့မယ့်အနေအထားဖြစ်သွားပါတယ်။ဆိုတော့အခုရမခါထဲမှာပြန်ကျဲနေတဲ့အလောင်းတွေတရင်6ရင်းလုံးပြီးခဲ့တဲ့နှစ်ရက်တော်တွင်ခြေမုံးခံရလို့တေသွားတဲ့ညာနဲ့ချီတဲ့စစ်သားတွေကြံခဲ့တဲ့ကြံရည်သူမိသားစုတွေဟာအခုဆိုရင်တောကလောင်မြိုက်စွာနဲ့တဘူပေါ်တဘူဆင့်အတိဒုက္ခရောက်နေကြပါတယ်။တဘူကသားဖြစ်သူသို့မဟုတ်ခင်ပွန်းလင်သားဖြစ်သူစစ်သားရာရှိတေသွားတယ်။တေသွားကြောင်းလဲမီဒီယာတွေမှာပေါ်ပေါက်လာတဲ့အခြေအနေကင်းကျင်းနေရဓာတ်ပုံထောက်ထားတွေရသိတယ်။ဒါပေမဲ့တရင်တွေကတမတွေကယူဟာတွေကမိမိရဲ့ဘာသို့မဟုတ်ခင်ပွန်းစစ်သားကိုတေဆုံးတယ်လို့လက်မခံမဲနဲ့ပျောက်ဆုံးတယ်ဆိုတဲ့ကျင်းနံပဲထုတ်ပြန်တယ်။တောင်းမှုမှဘလောက်ဘလောက်ဘလောက်ဘသူဘသူဒီပျောက်ဆုံးစစ်မြေပြင်တနင်္လာတွင်ဆက်တမှုမရပဲပျောက်ဆုံးနေကြောင်းမှတ်ခက်တေသွားတာတေသွားကြောင်းလဲမီဒီယာတွေမှာမြင်ထားပြီဒါပေမဲ့တေတယ်လို့သူတို့ကချက်ရရှိကောင်တွေကလက်မခံဘူးဘာကြောင့်လဲတေတယ်လို့သူတို့လက်ခံလိုက်ရင်မင်းအောင်လှရဲ့သားအောင်ပြေစုံကုမ္ပဏီကတက်ဆွန်စုကြီးတွေတိမ်ပေါင်းများများစွာထုတ်ပြရမှာဖြစ်တယ်စစ်တီတယောက်ကိုတိမ်ပေါင်းများများစွာဆိုရင်စစ်တီထောင်နဲ့တောင်းနဲ့ချီပြီးဆိုရင်တိမ်ပေါင်းပန်းနဲ့ဂရေနဲ့ချီပြီးသူတို့ဟာမျက်နှာမှုရောကြီးထုတ်ပြရမှာဖြစ်တယ်တော့မင်းအောင်လှနဲ့ဖက်စစ်ခေါင်းဆောင်တွေဟာအာနာယူတွေဟာရသလောက်တိုင်းပြည်ကိုဖျက်တိုင်းပြည်ရဲ့ဘန်နာကိုရသလောက်ခိုးပြီးအခုဆိုရင်ထပ်ပေါ်လာတဲ့တရင်တွေကအနောက်နိုင်ငံတစ်ခုသို့မဟုတ်ပေါ်တူဂီဘရာဇီးလ်နိုင်ငံတစ်ခုခုမှာနိုင်ငံသားဖြစ်ခွင့်လျှောက်ထားပြီးဖြစ်ကြောင်းသူတို့ရဲ့ပိုင်ဆိုင်မှုတွေကိုကျွေပြောင်းပို့ဆောင်ထားပြီးဖြစ်ကြောင်းနိုင်ငံကနေအချိန်မီထွက်ခွာဖို့အစဉ်သစ်ဖြစ်နေပြီဖြစ်ကြောင်းကျွန်တော်တို့သိရှိရဖြစ်ပရဖက်ဆာအာနာယူမင်းအောင်လိုင်းနဲ့မိသားစုတွေဟာအခုဆိုရင်တူတာအောင်ပြေဆုံးဟာတမောက်ဝါယမစနစ်နဲ့တီထောင်မယ်ဆိုပြီးတိုင်းနိုင်ငံလုံးကတင်တာလုပ်ငန်းနိုင်ငံဗန္ဒာတွေကိုသူတူတည်းရယူထုတ်ယူတုံဆွဲသွားပြီဖြစ်တယ်။ဒါဟာသူတို့မိသားစုလိုက်ထွက်ပြေးတဲ့အခါမှာနိုင်ငံဗန္ဒာငွေအားလုံးကိုသူတို့မတရားခိုးယူထားတဲ့ပိုင်ဆိုင်မှုအားလုံးကိုကဘာလဲယူပြီးနိုင်ငံတော်ကြီးကိုပြည်သူတရားလုံးကိုပါချွတ်ချုံကြပြာပုံထဲမှာပစ်ထားခဲ့မဲ့ရက်ဆက်ရုပ်မာသောဖက်စစ်လုပ်ရဖြစ်တယ်။ပြာပုံထဲမှာစွန့်ပစ်ထားခံရမဲ့ပြည်သူတွေထဲမှာအခုလင်းသေးသားသေးမဗရာမြေလူတို့လူလဲတေဂုံတိခါလဲတေလစာလဲထုတ်မပေးတော့ဘဲနဲ့လစာလဲတေတေသုံးတေနဲ့ရင်ဆိုင်ပြီးကြေကွဲနေရတဲ့နောက်တန်းကကြံခဲ့သောစစ်တီမိသားစုတွေလင်းသားတေသွားတယ်တိတယ်လစာထုတ်မပေးဘူးတိခါလဲထုတ်မပေးဘူးကိုယ့်အကိုရှာဖွေစားအပြင်ထွက်ခွင့်လည်းမပေးဘူးဘာလဲဆိုတော့ကြောက်ဆုံးနေတဲ့စစ်သားကစစ်တီကတစ်ဖက်မှာခိုးလုံသွားရင်နောက်တန်းမှာကြံခဲ့တဲ့မိသားစုတွေကိုတစားကံဖြစ်ထိမ့်သိမ်းထားနိုင်ဖို့ဆိုပြီးရွေချက်ဆိုးရွားရုပ်မာတဲ့ရွေချက်နဲ့စစ်တီမိသားစုတွေကိုထိမ့်ချုပ်ထားတယ်ဒါတော့အဲ့ဒီမိသားစုတွေဆိုတာလေကျွန်တော်တို့ရဲ့နိုင်ငံသားတွေဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ရှေ့ဆက်သွားမဲ့နိုင်ငံတော်တဲ့တိဆောက်ရေးအစီအမံမှာကြံရစ်တဲ့မိသားစုတွေကိုအထောက်အယောက်ငဲ့ညာစိတ်နဲ့ကျွန်တော်တို့သဘောထားကြီးပေးမှာဖြစ်တဲ့အတွက်ကြောင့်အခုကတည်းကလက်ရှိဖက်စစ်တပ်တွေကစစ်တီမိသားစုတွေဟာကျွန်တော်တို့နဲ့ပူးပေါင်းဆောင်ရွက်မှုတွေပြုဖို့လိုလာပြီးအချိန်ဖြစ်တယ်။ဒါကြောင့်ကျွန်တော်အနေနဲ့လေးနဲ့စွာနဲ့ပြည်သူရဲ့ကိုယ်စားညွန်ကြားချက်တိုက်တွန်းချက်တောင်းပန်ချက်အမိန့်စကားတစ်ခုပါခြင်းအဲ့တော့နောက်တန်းမှာကြံခဲ့တဲ့စစ်တီမိသားစုဝင်တွေတေဆုံးသွားပြီးတက်ကလည်းထောက်ခေါက်ကင်းမရလာစားလည်းထုတ်မပေးလို့အငတ်ပေးကြုံနေတဲ့စစ်တီမိသားစုတွေနောက်တန်းလုံခြုံရေးဆိုတဲ့အကြောင်းပြချက်နဲ့စစ်တင်နန်းအပူတပြင်းတက်ခိုင်းပြီးလက်နက်နဲ့ကြီးတချို့မလောက်မငါထုတ်ပေးထားပြီးနောက်တန်းဌာနချုပ်တွေအတွက်ကာကွယ်ကင်းဆောင်နေရတဲ့လင်းသေးသွားလို့ပူမီတော့ကကျွေနေတဲ့မုတ်ဆိုးမှပူပူနေနေစစ်တီဇနီးမိသားစုတွေအားလုံးတည်တည်ချာချာနားထောင်ပါဦးဆိုရင်ဖက်စစ်အကြမ်းဖက်စစ်တပ်ကြီးဟာလုံးဝပြိုလဲရိုင်နဲ့မကြခင်ပြတ်သုံးကြဆုံးတော့မှာဖြစ်တယ်
ခင်ဗျားတို့တွေပေါင်ရင်လက်ပတ်နေတဲ့ဖက်စစ်အကြဖက်စနစ်ကြီးပြည်သူတိုင်းသားတရားလုံးကလက်မခံတဲ့အတွက်ကြောင့်ဝိုင်းဝန်းတိုက်ခိုက်မောင်းထုတ်ကျွန်တော်တို့ပြည်သူဘက်ကအွန်လိုင်းတွေတစတစတနေငံလုံးမှာထူလာပြီးဖြစ်တယ်ခင်ဗျားတို့စစ်တီတွေပေါင်နဲ့ပေါင်နဲ့ချီပြီးသေပေါင်နဲ့ချီပြီးကျွန်တော်တို့ဘက်ကိုအလံပြူချလံပြူထောင်ပြီးလက်နက်ချဥပေါင်းလာတဲ့အချိန်မှာလက်ရှိနောက်တန်းဌာနချုပ်မှာအကျယ်ချုပ်အပွဲအမှုရင်းနဲ့အန်စီထားခံရတဲ့စစ်တီမိသားစုဝင်တွေကိုလေးနဲ့စွာနဲ့ပန်ကြားခြင်းနဲ့ဒါကတော့ဖက်စစ်စနစ်ရဲ့ငွေငွေပဲကြံတော့တဲ့နောက်ဆုံးအသက်ဟာခင်ဗျားတို့တွေနောက်တန်းဌာနချုပ်တွေမှာကာကွယ်စောင့်ရှောက်ပေးနေရတဲ့တိုင်းရင်းဌာနချုပ်တယင်းယုံအဲ့ဒီမှာတုံမိထားတဲ့လက်နက်တိုက်တွေနောက်ပြီးတော့မြမပြည်အလဲပိုင်းအကြီးစားစစ်ပစ္စည်းထုတ်လုပ်တဲ့စေယုံကြီးတွေကာကွယ်ပစ္စည်းထုတ်လုပ်တဲ့စေယုံကြီးတွေလက်နက်တိုက်ကြီးတွေဒီလက်နက်တိုက်ကြီးတွေကထပ်မံထွက်ပေါ်လာတဲ့ချက်အားဖြင့်လက်နက်ခဲယံရန်နီးယားတွေကဖက်စစ်အကြမ်းဖက်စနစ်ကိုတက်ဆိုးရှေဖို့ဆက်လက်ကြိုးပမ်းသွားမယ့်အရာတွေဖြစ်တယ်ဖက်စစ်စနစ်ကိုတက်ဆိုးရှေဖို့ကြိုးပမ်းမဲ့ဒီလက်နက်တွေဒီခဲယံတွေဒီကိုတော်တွေကိုကာကွယ်ဆောက်ရှောက်နေရတဲ့လက်ရှိငိုကြွေးနေတဲ့စစ်တီမိသားစုဝင်တွေအနေနဲ့တိုင်းပြည်တာဝန်၊တမိုင်းပြည်တာဝန်မိမိတို့လက်ရှိသုံးနေကြဖြတ်သန်းခဲ့ရပြီးဖြစ်တဲ့ဖက်စစ်အကြမ်းဖက်စနစ်ဆိုးရဲရွန်ရှာအော်နှလုံးသားမုံဒီဘွေရတက်ဆက်ကြမ်းကြုတ်မှုတွေကိုခင်ဗျားတို့သားစဉ်မြေးဆက်ဆက်လက်ကြုံတက်မရှိဖို့အတွက်ပူးပေါင်းဆန်းဆောင်ရမယ့်အချိန်တက်ရောက်လာပြီဖြစ်တယ်။ဒါကြောင့်ဒီသူကိုစားတီ2644တုတ်ကစစ်တီမိသားစုဝင်များကိုမိတ်ပေးတယ်။ခင်ဗျားတို့ကာကွယ်စောင့်ရှောက်နေရတဲ့တိုင်းရင်းဌာနချုပ်တွေခေရန်လက်နက်တိုက်တွေကိုမီးပူဇော်ပေးပါ။မီးပူဇော်စရာရင်ကျိတဲ့အသုံးနှုန်းနဲ့ညွှန်ကြားတာဖြစ်တယ်။ခင်ဗျားတို့လုံနိုင်တဲ့အတိုင်းအတာတွေကနေဒီခေရန်လက်နက်တိုက်တွေနောက်တန်းဌာနချုပ်တိုင်းရင်းယုံတွေအားလုံးကိုပြပုံဖြစ်အောင်အပြိုင်နဲ့တဲ့တနိုင်ငံလုံးကဝိုင်းဝန်းကြိုးပမ်းရမယ့်အချိန်ရောက်ပြီ။ဒါဝေးပစ္စည်းထုတ်လုပ်တဲ့စက်ယုံကစစ်တီမိသားစုနဲ့အားလုံးပေါက်ကွဲဖြတ်အားပြင်းတဲ့လက်နက်တွေကိုတော်တွေရန်တိုက်တွေဒုံးကျည်တွေထားတဲ့လက်နက်ကိုတော်အားလုံးကိုပြပုံဖြစ်အသွင်ပြောင်းပါ။ဒါဆိုရင်ခင်ဗျားတို့ကိုယ်တိုင်ကျွန်ဘွားဖြစ်နူနီနဲ့ဖန်စီထားခဲ့ရတဲ့ခြေနေရလဲလွတ်မြောက်မယ်တနင်္ဂနွေလုံးကိုစိုးဝါးစွာဗိုလ်ချရက်ဆက်ပြပုံအတိတ်သွင်းနေတဲ့ဖက်စစ်စနစ်ကြီးကလည်းညီကုန်းချုပ်သွားမယ်ခင်ဗျားတို့မျောလင်းနဲ့ခင်ဗျားတို့သားသမီးတွေတာယာလွတ်လပ်ဘေးကင်းစွာနေထိုင်တဲ့နိုင်ငံတော်တစ်ခုလည်းပေါ်ပေါက်လာမယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတော်လှန်ရေးတပ်တွေဘက်ကိုဖောက်ခွာပူးပေါင်းလာဖို့အခွင့်မသာတဲ့နောက်တန်းကစစ်တီမိသားစုကနေအားလုံးဤဆက်ရလက်နက်တိုက်ကရန်တိုက်တွေဤဆက်ရကာကွယ်ပစ္စည်းဆိုတဲ့ဖောက်ခွဲအပြင်ထုတ်လုပ်တဲ့ရန်နေရာတွေကိုဖျက်ဆီးပါမီလောင်နိုင်အတွင်းမှာခင်ဗျားတို့ကျွမ်းကျင်တဲ့ဖောက်ခွဲလက်နက်တွေနဲ့ဖောက်ခွဲပါလို့တုတ်နေပြည်တော်နဲ့မိုင်းတရားကျော်အကွာကနေခင်ဗျားတို့ကိုမိန်ပေးတယ်စစ်တီမိသားစုကနေအားလုံးပူပေါင်းပါဝင်ခြင်းဖြင့်ဖက်စစ်စနစ်ကြီးစိုးကြီးရပိုင်တွင်ဤကုန်းချုပ်သွားမှာဖြစ်တယ်အားလုံးကိုလေးစားဂုဏ်ယူစွာနဲ့ကြိုဆိုနေပါတယ်ဒါတော့ဘွေးနေမျိုးစင်ရဲ့ဗီဒီယိုပဲဖြစ်ပါရနော်စစ်ကောင်စီနဲ့ပတ်သက်ပြီးသူသတိပေးပြောကြားတဲ့အချက်လေးဖြစ်ပါရနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ဒီကိုရှယ်လေးပြောတဲ့တဲ့ကိုလည်းတွားပြီးမှကြည့်ကြအောင်နော်ပတ်သိမ်တက်ကတူကဆီယာမတယောက်သူယောက်ျားဘုံမှုဘုံမှုတွေဟာအဖြူမိုးရဘူးဆိုလို့သူယောက်ျားကိုကိုဘာလုပ်လိုက်လဲဆိုတော့သူယောက်ျားရဲ့စွတ်ကျယ်ကိုအတွင်းကန်ဘောင်းပြီးဖြစ်လက်နဲ့တီချုပ်ပြီးတော့ယောက်ျားရဲ့တဲ့ရောက်တဲ့နေရာတနတ်ဖောက်ပြီးဆိုတာနဲ့အလံပြူထောင်ပါတဲ့ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုရောက်ကြအဲ့ဒီမှာအဖမ်းခံထားရလဲကျမဘာမှမဖြစ်ဘူးတဲ့တစ်ချိန်ပြန်ဆုံနိုင်သေးတယ်တဲ့အခုကကိုယ်ပေါ်မှာအဖြူဝတ်မရတော့မြမစစ်တပ်ကြီးကအမဲဖြစ်နေလူယုတ်မာတွေအောက်တန်းစားတွေကိုယ်တက်ကိုယ်တွေဂျဘိုးတွေတေးလေတွေငါဆဲမိတော့မယ်ငါအဲ့လိုပြောရင်ဒီကောင်နေလေး190တိုင်းရင်းသားလူမျိုးပေါင်းစုံဒီကောင်นี่ตัดล่ะงาစဉ်းစားကြည့်တာ10တန်းလောက်ရှိနိုင်တယ်နဲတော့နဲမယ်เนาะအဲ့ထက်ပုံဝင်ပုံမှာဒီကောင်นี่အမျိုးမျိုးตัดလာ10တန်းလောက်ရှိလောက်တယ်အဲ့ဒီအတွက်ငါလीစိတ်တည်ဆို့ဒေါသတွေထွက်ဘလောက်လူသားမဆန်အောင်လှုပ်ခဲ့ရလားဆိုပြီးတော့ဖြစ်နေတယ်ဘာလို့ငါ report တွေဖတ်နေရတယ်လीငါလှုပ်တဲ့ဌာနမှာဒီ report တွေကငါအတွက်ဟာထူးထူးဆန်းဆန်းကြီးတွေနဲ့တန်တော်ကြီးတွေကိုဖြစ်နေဆိုတော့ပေးခြင်းနဲ့မဆိတ်ကဒီကောင်နေနောက်ဆုံးအချင်းနေမလိုက်ပြေးမယ်အဆိတ်ချပြေးဖို့အတွက်ဗမာတပြည်လုံးကလူထုပိုင်ဆိုင်ခွင့်ဥစ္စာကိုပါတခါတည်းတည်သွားအောင်မှာဘာဖြစ်လို့သူ့သားကိုတမမဆိုင်900ပေးလိုက်တယ်ခဏိတမမဆိုင်900ရဲ့လီလံအောင်တဲ့လူချပေးရမယ်
ပဟိုဘန်ကချပေးရမယ်ပတ်စံကဘီလီယံ200တဲ့ဘီလီယံ200ဟိုကောင်ပတ်စံတပြားမပါသေးဘူးနော်အဲ့ဒီကောင်ကြောင်းလဲပြောပြလိုက်ဟိုမင်းမိမခင်ကြီးဘေးမှာနေခဲ့တာပါကွာတပွင့်နဲ့ရဲအုပ်လေးပါကွာမင်းမို့လို့ယုံတာကွာခင်ကြီးဘယ်နှခါအိတ်ခဲလဲဖြိုးပြည့်စုံအောင်ရဲ့ငါခင်ကြီးကြောင်းတည်နေတယ်ကွာမင်းကခင်ကြီးစားပြီးသားအစားအသောက်ကိုဖတ်စားနေတာဒါလောက်ပဲပြောနိုင်အဲ့ဒီကောင်မနဲ့လှုပ်လာတဲ့မင်းအောင်လှိုင်သားရဲ့မိန်းမနဲ့လှုပ်လာတဲ့ရဲအုပ်တွေပါငါနဲ့အဆက်အသွယ်ရှိမင်းတို့မှတ်ထားဟုတ်ပြီလား Okay Oh ခင်ကြီးချီတော်တင်လေးကိုရပြီးတော့မင်းအောင်လှိုင်တမိသားစုလုံးပျော်ရွှင်ပြီးခင်ကြီးနဲ့မင်းတို့ပေါင်းပြီးတော့တိုက်ပြီးဝင်ရိုက်တယ်ကွာမြလွန်းတာပေါ့ငါအကုန်တိတာပေါ့ဟဲ့ကောင်ဟိုကောင်လေးဖြိုးပြည့်စုံအောင်လားပါမင်းမိန်မကိုအသေးချာမင်းစစ်ကြည့်ပါဦးမင်းမစစ်တိုင်းငါစစ်ပေးမယ်ငါစီလွတ်လိုက်ဟုတ်ပြီလားငါတကယ်ပြောတာနော်ဒါ information နော်အဘူတန်းရွှေလက်ထက်တော်လဲအဲ့လိုလှန်ခဲ့တာပဲမှတ်ထားအောင်မင်းတို့ပေးခြင်းနဲ့မက်ဆေ့ကအဲ့လိုလောက်ကြလေနောက်ဆုံးပြေးမယ်ကမ်ဘောဒီးယားမှာတထောက်နာပြီးစောက်ကြည့်မယ်ဘလောက်တော်လားလူ360စာခရိုနီတွေပါပါသေးတယ်တချို့ခရိုနီအားလုံးတော့မဟုတ်ဟုတ်ပလားမိသားစု360ဒါဆိုရင်အောက်မှာထန်းဆောင်နေတဲ့စစ်သားတွေအရာရှိတွေအရာခံတွေအကြက်တက်သားတွေဘိုးတွေဘိုးမှုတွေဘာဖြစ်သွားလဲဟိုဟိုကောင်ပြေးပြီလေဟိုကောင်စစ်ပြေးလာရှိုးတိုင်မှုစစ်ပြေးဟိုအဟောင်းကအဖမ်းခံထားတယ်အဲ့ဒီစစ်ပြေးကရွှေလီကိုကူးသွားလို့တရုတ်ဖမ်းထားတယ်ငါဒါပြောတယ်လေငါတရင်မမှားဘူးသူ့တိုင်မှုတည်သွားတယ်ပြောတယ်လေမနေ့ကလည်းတင်ပြတယ်ဟာတင်ပြတဲ့အချိန်မှာ graphic တွေပါတယ်အဲ့ဒီ graphic အကြောင်းလည်းပြောအောင်အားစားကရခိုင်မှာဆစ်ချောင်းငါခုနှစ်ဦးလို့ပြောတယ်ဘာဖြစ်လို့ရှစ်ဦးဖြစ်နေတာဆိုတော့ကားမောင်းတမားပါပြက်တက်လို့လိုက်ပါသူခုနှစ်ဦးမှာမောင်တော်ဒေတာမွတ်စလင်နှစ်ဦးပါပါတယ်ဟုတ်ပလားကားမောင်းတမားနဲ့ဆိုရင်ရှစ်ယောက်မင်းတို့တည်င်းကိုအသေးချာကြည့်တတ်မြင်တတ်စဉ်းစားတတ်ဖို့လို့ကားမောင်းတမားကိုပြက်တက်ပြီးဆွဲချနေတာမင်းတို့တွေ့တယ်အဲ့ဒါကြောင့်အဲ့ဒီမှာသူတို့ကcommunity standard ya cover လုတ်လိုက်တာ။အတန်မဲကြရတယ်ရုပ်မမြင်ရဘူးကြည့်လို့မရဘူးတော့။မင်းတို့ Facebook ပေါ်တာဘလောက်ကြာပြီလဲကွာ။အဲ့လောက်တုံးကြရလားကွာ။အဲ့လိုတုံးနေတဲ့အတွက်စစ်တပ်ကမင်းတို့ကိုခေါင်းရောနေမီဖင်မှာချနေတာကွာ။ဟမ်လိုက်နှိတ်ကြည့်ပေါ့ကွာပေါ်လာရော။အဲ့လောက်တုံးစောက်တုံးမကြတဲ့ဟာတွေငါသတင်းကြည့်တယ်ကွာ။ဟာတော်တော်စိတ်ပြတ်ဖို့ကောင်းတဲ့ကောင်လေကွာအဲ့ရောက်ရေးရတာရခိုင်လူမျိုးနော်ငါတော်အံ့ဩသွားတယ်ကွာအောက်ကတယောက်ကသူ့ဟာပြန်ရှင်းပြထားတယ်မင်းတို့ကွန်မန့်မှာသွားဖတ်အဲ့လောက်ချင်းနေဆိုးရသလားလို့အေးဝမ်းသာစရာလဲပြောလိုက်မယ်ဒီနေ့အဲ့ဒီအာစာကလာ၉ယောက်မတာပေါ်သွားပြီ၁၂ယောက်ဖမ်းသွားတယ်အေးအေးရဒါပဲကြပြီလားငါပြောရင်တိကြတယ်ငါတိကြပြောတယ်မင်းတို့စီကဘာမှလည်းမလုပ်ဘူးမင်းတို့ငါဘာမှလာမယ်ရက်စားလည်းလာမပြီးနဲ့စားလည်းလာမပြီးနဲ့ငါစိတ်ဝင်စားဘူးငါအမှန်တရားတွေအကုန်ပြောတယ်အခုကိုလိုင်းသွားတဲ့ကိစ္စငါပြောတယ်ဟုတ်ကဲ့ဗီဒီယိုစာဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာကျွန်တော်နောက်ထပ်ဗီဒီယိုတော့ပြန်ပြီးတော့တွေ့ကြမယ်နော်